မင်္ဂလာပါရှင်11ရုပ်သံရဲ့အော်တိုဘာလ24ရက်နေ့နေ့လည်ခင်းသတင်းတိုင်းထုံးလေးတင်ဆက်မှုစီစဉ်စတင်မှာတော့မယ်ဒီနေ့မှာတင်ဆက်ပေးမယ့်သတင်းတွေကတော့အလုံကန္နာလမ်းမှာပထမရန်ကျောင်းသားတအူကွန်တိန်နာယာဉ်တိုက်မိကတိတ်ဆုံးခဲ့တာကြောင့်ရင်းနေရာမှာ slow down နဲ့ကြောက်စင်းချိန်လုံခြုံရေးထားရှိဖို့ပတ်ဝန်းကျင်ရှိပြည်သူများတောင်းဆိုတဲ့သတင်းပေးမှတ်ကတ်စနစ်အား YBS ရင်1500မှာဦးစားပေးစမ်းသပ်တက်ဆင်သွားမယ့်သတင်းတက္ကသိုလ်များကိုပိုင်လွတ်လပ်ခွင့်အပြည့်အဝရရှိပါကပုံမကောင်းမွန်တဲ့ပညာရေးစနစ်ဖြစ်လာရန်ကျွမ်းကျင်ပညာရှင်များနဲ့ကူညီပေးမယ်လို့အမေရိကန်တန်မတ်ကြီးပြောကြားတဲ့သတင်းAR တိုင်းအတွင်းခရီးသွားဝင်ရောက်မှုရမနှစ်ကာလတူနဲ့နှိုင်းယှဉ်ပါက15%တိုးလာပြီးဝင်ငွေ40%တိုးလာတဲ့သတင်းလူသက်တရက်ခန့်လွှဲပြောင်းပေးရေးအတွက်ဟောင်ကောင်နဲ့ထိုင်ဝမ်ကြားသဘောထားကွဲလွဲတဲ့သတင်းတကီလိုဒေါ်လာ6200ကျော်တန်ဖိုးရှိကမ္ဘာ့ဆေးအကြီးဆုံးချောကလက်ကိုအိန္ဒိယမှာပြသတဲ့သတင်းချန်ပီယံလိ15ရာသီဆက်ဂိုးသွင်းယူနိုင်တဲ့မှတ်တမ်းကိုမက်ဆီပိုင်ဆိုင်ခဲ့တဲ့သတင်းအစရှိတဲ့သတင်းများတင်ဆက်ပေးသွားမှာပါဦးဆုံးအနေနဲ့ပြည်ရင်းသတင်းများတင်ဆက်ပေးပါမယ်။အလုံကန္နာလမ်းမှာပထမရန်ကျောင်းသားတအူကွန်တိန်နာယာဉ်တိုက်မိကတေဆုံးခဲ့တာကြောင့်ရင်းနေရာမှာ slow down နဲ့ကြောင်စင်းချိန်လုံခြုံရေးထားရှိဖို့ပတ်ဝန်းကျင်ရှိပြည်သူများတောင်းဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အလုံမြို့နယ်ကန္နာလမ်းအမြန်လမ်းမှာပထမရန်ကျောင်းသားတအူအော်တိုဘာလ23ရက်နေ့ညနေပိုင်းကကွန်တိန်နာယာဉ်တိုက်မိကတေဆုံးခဲ့တဲ့အတွက်အဲ့ဒီနေရာကို slow down နဲ့ကြောင်စင်းချိန်မှာလုံခြုံရေးထားရှိဖို့ပတ်ဝန်းကျင်ရှိပြည်သူတွေကတောင်းဆိုခဲ့ကြပါတယ်။အော်တိုဘာလ23ရက်ညနေပိုင်းကအလုံမြို့နယ်တစ်တော်မှတ်တိုင်အနီးမှာကျောင်းမပြန်လာတဲ့ကျောင်းသား3ဟာနေအိမ်ရှိရာတစ်တော်မိုးကောင်းဝင်းအတွင်းသွားရောက်ဖို့ကန္နာလန်းအမြန်လန်းကိုလမ်းကူးမြင့်ကြမှလမ်းဖြတ်ကူးစဉ်စင်မင်းဈေးဘက်မှလမ်းမတော်ဘက်ကိုမောင်းနှင်လာတဲ့ကွန်တိန်နာယာဉ်မှဝင်တိုက်မိတာကြောင့်အသက်8နှစ်အရွယ်ပထမတန်းကျောင်းသား2ဦးနေရာမှာသေဆုံးခဲ့တာဖြစ်ပါတယ်။အဲ့ဒီလိုရင်တိုက်မှုဖြစ်ပွားပြီးနောက်အဆိုပါအနီးပတ်ဝန်းကျင်မှာနေထိုင်တဲ့ပြည်သူတွေမှကွန်တိန်နာယာဉ်တွေကိုရပ်တန့်ခိုင်းကအဲ့ဒီနေရာအား slow down နဲ့ကြောင်းစင်းချိန်မှာရင်ထိန်ရဲ့လုံခြုံရေးထားရှိဖို့စုယုံတောင်းဆိုမှုကိုညနေ6နာရီအထိပြုလုပ်ခဲ့ပြီးသက်ဆိုင်ရာတာဝန်ရှိသူတွေက2ရက်အတွင်းညှိနှိုင်းဆောင်ရွက်ပေးသွားမယ်လို့သိရပါတယ်။စင်မင်းဒီဘက်ကမောင်းလာတယ်။မောင်းလာပြီးတဲ့အခါကျတော့ဒီတစ်တော်လန်ဒီဝင်နေလဲတိုးဂိတ်ပေါ့တစ်တော်လန်တိုးဂိတ်မှာကလေးကအကြောင်းအပြာမှာဖြတ်ပြေးလိုက်တဲ့အတွက်ကလေးကိုတက်ကြည့်သွားပါတယ်။နော်အဲ့ရရဲ့နောက်သူတို့ချင်းချင်းတွေအချင်းပွားတဲ့အချိန်မှာဒီမှာလူအုပ်စုကမတရားပြစ်နေတဲ့အခါကျတော့ကာလမတွေကရက်ပေးထားတယ်။ကာလမတွေကရက်ပေးထားပြီးတော့သူတို့နဲ့ပတ်သက်ကြောင်းလူကြီးတွေလာတဲ့အခါကျတော့အဲ့လိုရှင်းပေးသွားပါတယ်။ဘာလို့လဲဆိုတော့ပဋိတုံးလုပ်ပေးမယ်လို့သူတို့ဝန်ခံသွားပါတယ်။မနေ့ပြောင်းပြီးလုပ်ပေးမယ်လို့ပြောသွားပါတယ်။နော်ပဋိတုံးရဲ့ကျွန်တော်တို့ဒီចောင်းသားတွေဒီကအထွက်အသွားကိုသူတို့ရဲတယောက်ရှင်လင်းတယောက်ကိုလည်းချပေးမယ်လို့ပြောသွားတယ်။ဟုတ်ကဲ့။အဲ့လိုတော့ပြောသွားပါတယ်။ဒီနားကတေရဘောဒီနားကခဏခဏပြစ်ဖို့များပြီဗျ။ဟုတ်ကဲ့။အပေါ်အောက်မှာဒီပေါ်မှာပြည့်နေဟိုအောက်မှာပဲဖြစ်တယ်။ဟုတ်ကဲ့။အဲ့လိုတော့ဒီတိုင်းပေါ်တော့ခဏခဏတေတာလည်းများပြီ။ရေတိုက်မှုဖြစ်ပွားခဲ့တဲ့ကန္နာလန်းအမြန်လန်းဟာကွန်တိန်နာယာဉ်တွေအများဆုံးသွားလာနေတဲ့လမ်းမဖြစ်ပြီးရက်ကွက်နေပြည်သူတွေဖြတ်တန်းသွားလာတဲ့နေရာတွေမှာလူကူးမြင့်ကြားတွေသတ်မှတ်ထားပေမဲ့ဖြတ်တန်းမောင်းနေတဲ့ကွန်တိန်နာယာဉ်အချို့ဟာအရှိန်လျှော့မောင်းနေခြင်းမရှိတာကြောင့်ရေတိုက်မှုတွေမကြာခဏဖြစ်ပေါ်နေရတယ်လို့ရက်ကွက်နေပြည်သူတွေထံမှသိရပါတယ်။ကိုတင်ရမယ်လေကိုတင်ရမယ်။တင်ရလာချိန်ကြတယ်ဒီနေ့ရောက်လို့ပဲ။ဒီနေ့ရောက်လို့ပဲ။ဟုတ်ပါပြီငါအဲ့တော့တော့။ဘာမှဖြစ်တာလူပဲလို့ပြောနေတာ။စောက်ထားနေတာစောက်မှုတိုင်းစာကြီး။လူပဲလို့ပြောနေတာ။ပြီးတော့ခဲမဟုတ်ပြောတာ။ပြောတာ။ဆိုတော့ဆင်းတော့ဆိုတော့ဆင်းတော့အားဆုံးမထားဘူး။ဆင်းရရင်တော့လည်းမရပါဘူး။တလို့အဲ့တော့အဲ့ကလေးတော့တော့လည်းလက်ပြပဲ။အဲ့ကလေးတွေကဖြစ်စဉ်နဲ့ပတ်သက်ပြီးကွန်တိန်နာယာဉ်မောင်းကိုအလုံမျိုးမှရဲစခန်းမှာဖမ်းဆီးထားပြီးအမှုဖွင့်အရေးယူနိုင်ရေးဆောင်ရွက်လျက်ရှိတယ်လို့သိရပါတယ်။ပေးမှန်ကတ်စနစ်ကို YBS ရင်1500မှာဦးစားပေးစမ်းသပ်တက်ဆင်သွားမယ့်သတင်းကိုတင်ဆက်ပေးပါမယ်။လက်ရှိမှာရန်ကုန်တိုင်းဒေသကြီးအတွင်းမှာ YBS လိုင်းခွဲ100ရှိပြီးတနေ့ပြန်မြရင်အစည်းရေ4600ကျော်ပြေးဆွဲပေးလျက်ရှိကနေ့စဉ်လိုရေ1.8 တန်းခန့်ကိုတည်ယူပို့ဆောင်ပေးလျက်ရှိပါတယ်။အော်တိုဘာလ23ရက်နေ့ကရန်ကုန်တိုင်းဒေသကြီးတည်ယူပို့ဆောင်ရေးကြီးကြပ်ကွပ်ကဲမှုအာဏာပိုင်အဖွဲ့ YRD ရုံးချုပ်မှပြုလုပ်တဲ့သတင်းမီဒီယာတွေနဲ့တွေ့ဆုံပွဲမှာဦးလှအောင်ကထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။တို့ဘိုင်းက
ကုမ္ပဏီနဲ့ညီတိုင်းတာရင်စီးရေပေါင်း1500ကိုဦးစားပေးပြီးတော့ကျွန်တော်တို့စက်တီတက်ဆင်မယ်ပြီးတော့မှကျွန်တော်တို့ test run လုပ်မယ်တစ်ဖက်ကလည်းကြံတဲ့ရင်တွေပဲပြင်ဆင်မယ်အဲ့တော့ဒီမှာကျွန်တော်တို့သက်ဆိုင်ရာကုမ္ပဏီရဲ့စီမံထားတာကဟိုတချို့ကလည်းမေးစရာရှိအာဒီစက်တက်တာပဲခင်ဗျဆက်ယူလိုက်ပြီးကြိုးဆွဲတက်မဟုတ်ဘူးဗျအခုကျွန်တော်တို့မှလည်းဒီအတွေ့အကြုံကအဲ့ဒါကျွန်တော် YPPC မှာတော့ကျွန်တော်တို့ဒီအတွေ့အကြုံကထိုက်လျော်ပြီးရှိခဲ့သို့တော့ဒီမှာဟိုကောင်းတဲ့သူတို့ရဲ့စီမံမှုလေးကိုကျွန်တော်တို့တွေ့ရဘာတွေ့ရလဲဆိုတော့ရင်အမျိုးအစားလိုက်ကိုကျွန်တော်တို့မှလည်းရင်ကအမျိုးစုံရှိတယ်ဗျတော့တိုင်းလည်းရှိတယ်ဟဲ့လားယူတုံးလည်းရှိတယ်အားခိုင်လည်းရှိတယ်အကြတဲ့အမျိုးအစားတွေလည်းရှိသေးတယ်ပြီးရင် model ကြီးရတယ်လည်းတခုနဲ့မတူဘူးဗျအဲ့တော့ဒီစက်တွေကိုတက်ပြီးရင် connection လုပ်တဲ့အခါမှာဒီမှာတိုင်နေထောင်ရတာရှိမယ်ကျိုးတွေတွေ့ထားရတာရှိအဲ့ဒါတွေကိုသက်ဆိုင်ရာကုမ္ပဏီပိုင်းကလည်းကားအမျိုးအစားလိုက်အားလုံးတစ်စီးချင်းလိုက်တာအခုစကန်နီယာဆိုတစ်မျိုးအဲ့တော့အဲ့ဒီကားတွေအားလုံးကိုတိုင်းပြီးတော့မှဒီစက်နဲ့တက်ဆင်မဲ့နေရာအရောက်ကျိုးကိုအခါရဲပက်ကင်နဲ့သူတို့ကတိဆောက်ဒါကြောင့်မလို့ကျွန်တော်တို့ကဒါတွေကိုရင်နေလိုက်တိုင်းနဲ့အမျိုးအစားလိုက်စစ်တယ်ပြီးရင်သူကအော်ဒါမှာဒါအပြင်လက်ရှိမှာတက်ဆင်ဖို့စီးရင်ပေးထားတဲ့ကုမ္ပဏီ၄ခုရှိပြီးအဲဒီကုမ္ပဏီ၄ခုမှာစမ်းသပ်တက်ဆင်ပြီးလည်ပတ်နိုင်အောင်အရင်ဆုံးဆောင်ရွက်ဖို့ပြင်ဆင်ပြီးဖြစ်တယ်လို့လည်းဦးလှအောင်ကဆက်လက်ပြောကြားခဲ့ပါတယ်။ကုမ္ပဏီ၄ခုစီးရင်ကျွန်တော်တို့ရောတဲ့ပေးထားပါတယ်။အဲ့ဒါပါလဲဆိုတော့ YUPD ကုမ္ပဏီဒါအစီအပေါင်း900ကျွန်တော်တို့ယာရထားတာရှိတယ်။နောက် YPPC ကုမ္ပဏီဒါလည်း900ကျော်ရှိပါတယ်။နောက်ဗန်ဒူလာ300ကျော်တက်ဆင်မှုယာရထားပါတယ်နောက်ရွှေတောင်ပိုင်းကုမ္ပဏီအဲ့ဒီကလည်းကျွန်တော်တို့80ကျော်တက်ဆင်ပါမယ်ကျွန်တော်80ကျော်လို့ပြောတာကယင်းဒီကိုကျွန်တော်စစ်စစ်အတည်ပြုခြင်းဆက်လုပ်နေတဲ့တို့တော့တက်မှာတော့အဲ့ဒီကုမ္ပဏီကကားကိုတက်မှာဖြစ်ပါဒါကြောင့်ကျွန်တော်တို့ကဒီကုမ္ပဏီ၄ခုမှာစတက်ဆင်ပြီးတော့ကျွန်တော်တို့လက်ပတ်နိုင်အောင်အရင်ဆုံးဆောင်ရွက်ဖို့ကျွန်တော်တို့ပြင်ဆင်ပြီးဖြစ်ပါတယ်ယင်းဒီကိုနံပါတ်နဲ့တကွာထုတ်ပြီးတော့သက်ဆိုင်ရာကုမ္ပဏီကိုကျွန်တော်အတည်ပြုပြီးဖြစ်ပါဒါကြောင့်မလို့သူတို့ကတိုက်တာမှုတွေလုပ်နေပါမယ်စက်တွေရောက်လာရင်ချက်ချင်းသူတို့တက်ဆင်နိုင်အောင်ကြိုးစားမှုနော်ဆောက်ရနေတယ်ဆိုတာလေးကိုတင်ပြပါတယ်လက်ရှိမှာရန်ကုန်ဒေသကြီးအတွင်း YBS ရင်အဖြစ်မှတ်ပုံတင်ထားတဲ့ရင်စီးရေပေါင်း 6,900 ကျော်ရှိပြီးဒီနေ့ကို4,614 စီးပြေးဆွဲပေးနေကလူရေတရက်ကို1.8 တန်းခန့်အားတည်ယူပို့ဆောင်ပေးနေကြောင်း YBS လိုင်းခွဲပေါင်း100ရှိကရေလန်းချောင်းပေါင်း133ချောင်းပြေးဆွဲပေးနေတယ်လို့လည်း YRDA ကနေစုံစမ်းသိရှိရပါတယ်တက္ကသိုလ်များကိုပိုင်လွတ်လပ်ခွင့်အပြည့်အဝရရှိပါကပုံမကောင်းမွန်တဲ့ပညာရေးစနစ်ဖြစ်လာဖို့ကျွမ်းကျင်ပညာရှင်များနဲ့ကူညီပေးမယ်လို့အမေရိကန်တာမတ်ကြီးပြောကြားတဲ့သတင်းတင်ဆက်ပေးပါမယ်။တက္ကသိုလ်တွေကိုပိုင်လွတ်လပ်ခွင့်အပြည့်အဝရရှိပါကပုံမကောင်းမွန်တဲ့ပညာရေးစနစ်ဖြစ်လာဖို့ကျွမ်းကျင်ပညာရှင်တွေနဲ့လက်တွဲကူညီပေးမယ်လို့မြန်မာနိုင်ငံဆိုင်ရာအမေရိကန်တာမတ်ကြီးစကော့မာရှယ်ကပြောပါရယ်မြန်မာနိုင်ငံဆိုင်ရာအမေရိကန်သံအမတ်ကြီးစကော့မာရှယ်ကမြန်မာနိုင်ငံမှာရှိတဲ့တက္ကသိုလ်တွေဟာကိုယ်ပိုင်လွတ်လပ်ခွင့်စနစ်နဲ့ရှေ့ဆက်သွားဖို့အခြေအနေတွေရှိနေတာကြောင့်အဲဒီလိုအခြေအနေတွေအပြည့်အဝဖြစ်ပေါ်လာတဲ့အခါမှာကျွမ်းကျင်ပညာရှင်တွေရဲ့အကူအညီနဲ့ပညာရေးစနစ်ကိုပုံမကောင်းမွန်စေဖို့လက်တွဲကူညီပေးမှာဖြစ်တယ်လို့ပြောကြားပါတယ်။အမေရိကန်နိုင်ငံအနေနဲ့မြန်မာပညာရေးကဏ္ဍအတွက်အစီအစဉ်2ခုနဲ့ကူညီပေးလျက်ရှိပြီးအဲဒီ2ခုမှာအင်္ဂလိပ်စာသင်ကြားရေးနဲ့အခြေခံပညာရေးအတွက်ရန်ပုံငွေချထားပေးခြင်းဖြစ်တယ်လို့အမေရိကန်သံအမတ်ကြီးကပြောကြားပါတယ်။အင်္ဂလိပ်စာသင်ကြားရေးအတွက်မြန်မာနိုင်ငံသားဆရာတွေနဲ့အမေရိကန်နိုင်ငံမှစေတနာဝန်ထမ်းတွေလက်တွဲပြီးမွန်ပြည်နယ်မကွေးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့ပဲခူးတိုင်းဒေသကြီးတို့မှာလှုပ်ဆောင်လျက်ရှိရလို့သိရပါတယ်။တက္ကသိုလ်တွေမှာလက်တလောကူညီဆောင်ရွက်နေတဲ့အခြေအနေမှာကျွမ်းကျင်ပညာရှင်တွေကမြန်မာနိုင်ငံမှာရှိတဲ့တက္ကသိုလ်တွေနဲ့ဓာတ်ရိုက်ချိတ်ဆက်ကလှုပ်ဆောင်နေတာဖြစ်ပါတယ်။အမေရိကန်သံအမတ်ကြီးစကော့မာရှယ်ဟာအော်တိုဘာလ23ရက်နေ့နံနက်မှာရန်ကုန် American International School ကိုတွားရောက်ခဲ့ပြီးကျောင်းအောင်မြင်စွာဖွင့်လှစ်နိုင်ခြင်းအထိမ်းအမှတ်အဖြစ်မြန်မာနိုင်ငံမှာပညာသင်ကြားနေတဲ့နိုင်ငံ16နိုင်ငံမှာကလေးငယ်များရဲ့စာပေနဲ့ဂီတလှုပ်ရှားမှုတွေမှာအတူတကွပါဝင်လှုပ်ဆောင်ခြင်းတွေကိုပြုလုပ်ခဲ့တယ်လို့သိရပါတယ်။ AR တိုင်းအတွင်းခရီးသွားဝင်ရောက်မှုယမနေ့ကာလတူနဲ့နှှားရှင်ပါက15%တိုးလာပြီးဝင်ငွေ40%တိုးလာတဲ့သတင်းကိုတင်ဆက်ပေးပါမယ်။
AR တိုင်းဒေသကြီးအတွင်းမှာပြည်ရင်းပြည်ပခရီးသွားတွေဝေရောက်မှုပုံမများပြားလာတဲ့နေ့တို့ခရီးသွားလုပ်ငန်းတွေကနေအခုနှစ်ဇန်နဝါရီလမှဩဂုတ်လအထိရရှိတဲ့ဝင်ငွေမှာလည်းအရင်နှစ်ကာလတူနဲ့နှိုင်းယှဉ်ပါက40%အထိတိုးတက်လာခဲ့တယ်လို့သိရပါတယ်။2019ခုနှစ်မှာပသိမ်ဒေသကိုပြည်တွင်းပြည်ပခီးသွွားဝင်ရောက်မှုဟာ93,132ဦးတဲခိုနေထိုင်သူဦးရေ93,925ဦးငွေဆောင်ကမ်းခြေမှာပြည်တွင်းပြည်ပခီးသွွားဝင်ရောက်မှုဟာ1,42,686ဦးတဲခိုနေထိုင်သူဦးရေ2,1,321ဦးချောင်းသာကမ်းခြေမှာပြည်တွင်းပြည်ပခီးသွွားဝင်ရောက်မှုဟာ1,82,569ဦးတဲခိုနေထိုင်သူဦးရေ16,388ဦးရှိခဲ့တယ်လို့သိရပါတယ်။2018ခုနှစ်မှာတော့ပတ်သိမ်ဒေသကိုပြည်တွင်းပြည်ပခီးသွွားဝင်ရောက်မှုမှာ55,482ဦးတဲခိုနေထိုင်သူဦးရေ89,820ဦးငွေဆောင်ကမ်းခြေမှာပြည်တွင်းပြည်ပခီးသွွားဝင်ရောက်မှုဟာ1,9,6,889ဦးတဲခိုနေထိုင်သူဦးရေ2,5,1,352ဦးချောင်းသာကမ်းခြေမှာခီးသွွားဝင်ရောက်မှုဟာ9,4,489ဦးတဲခိုနေထိုင်သူဦးရေ1,9,598ဦးထိရှိခဲ့တယ်လို့သိရပါတယ်။ယခုနှစ်2019ခုနှစ်ဇန်နဝါရီလမှဩဂုတ်လအထိပတ်သိမ်ဒေသသို့ပြည်တွင်းပြည်ပခီးသွွားဝင်ရောက်မှုဟာ35,298ဦးငွေဆောင်ကမ်းခြေမှာပြည်တွင်းပြည်ပခီးသွွားဝင်ရောက်မှုဟာ1,45,330ဦးချောင်းသာကမ်းခြေသို့ခီးသွွားဝင်ရောက်မှုဟာ4,4,965ဦးရှိခဲ့တာဖြစ်ပြီးရခိုင်နှစ်ကာလတူထက်များပြားလာတာဖြစ်တယ်လို့သိရပါတယ်။ဒီဝင်ရောက်မှုကတော့တက်စင်တိုးတက်လာတဲ့အနေအထားရှိပါတယ်။ဒီပသိမ်ဒေသမှာဆိုရင်ဒါ2019ခုနှစ်ဇန်နဝါရီကနေဒီဇင်ဘာအထိအဲ့ဒါစုပေါင်း9,300ကျော်ဝင်ရောက်ခဲ့တယ်။2018ခုနှစ်ဇန်နဝါရီဒီဇင်ဘာအထိတော့9,500ကျော်ဝင်ရောက်ခဲ့တယ်။2019ခုနှစ်မှာတော့ကျွန်တော်တို့ကဇန်နဝါရီလနဲ့ဩဂတ်စ်လအထိက3,500ကျော်ဝင်ရောက်ခဲ့တာပေါ့ဒါနှစ်မကုန်သေးပါဘူး။ထားအတူပဲကျွန်တော်ငွေဆောင်မှာဆိုရင်ပြည်တွင်းပြည်ပဧည့်သည်စုစုပေါင်းက2019ခုနှစ်ဇန်နဝါရီဒီဇင်ဘာလအထိ3,4,2,696ဦး2018ခုနှစ်ဇန်နဝါရီကနေဒီဇင်ဘာလအထိကိုပြည်တွင်းပြည်ပဧည့်သည်စုစုပေါင်း3,9,6,689ဦးဝင်ရောက်ခဲ့ပါတယ်။2019ဇန်နဝါရီဒီဇင်ဘာကတော့3,4,500ကျော်ဝင်ရောက်ခဲ့ပါတယ်။တို့လိုပဲချောင်းသာမှာလည်းဒါနှစ်စဉ်တိုးတက်နေတာပေါ့နော်။ကျွန်တော်တို့ဇန်နဝါရီဒီဇင်ဘာအထိ2019မှာဆိုရင်3,8,2,563ဦး2018ခုနှစ်မှာဆိုရင်9,2,4,489ဝင်ရောက်ခဲ့ပြီး2019ခုနှစ်ဇန်နဝါရီဩဂုတ်လအထိဆိုတော့4,1,000ကျော်ကျွန်တော်ဝင်ရောက်ခဲ့တဲ့နေ့ကဖြစ်ပါတယ်။ဆိုလိုတာတော့ကျွန်တော်အဲ့ဒီဝင်ရောက်မှုကနှစ်စဉ်တိုးတက်နေတာဖြစ်ပါတယ်။ဒီနေ့မှလည်းကျွန်တော်တို့ဒါဘာလို့ကြည့်ကြတဲ့အတိုင်းပိတ်ရက်တွေကများတဲ့အတွက် holiday များတဲ့အတွက်ဧည့်သည်များတိုးတက်ဝင်ရောက်ဖို့အနေထားလားအများကြီးရှိနေတာကိုတွေ့ရပါတယ်။ဒီလိုဧည့်သည်ဝင်ရောက်လာတဲ့အချိန်မှာကျွန်တော်တို့ဒီဧည့်သည်တွေရဲ့ဘေးအန္တရာယ်ကင်းရှင်းရေးလုံခြုံရေးအတွက်ကိုလည်းဟိုတယ်များကိုကျွန်တော်တို့ခေါ်ယူဆွေးနွေးပြီးတော့မှဧည့်သည်များလိုက်လာမယ့်ချက်တွေကိုမိမိဟိုတယ်လာတဲ့ဧည့်သည်များကိုအတိပေးဖို့ဒါကျွန်တော်တို့ညွှန်ကြားထားပြီးဖြစ်ပါတယ်AR တိုင်းဒေသကြီးတွင်ပြည်တွင်းပြည်ပခီးသွွားဧည့်သည်များဝင်ရောက်မှုပုံမများပြားလာတဲ့နည်းတူခီးသွွားလုပ်ငန်းများမှရရှိခဲ့တဲ့ဝင်ငွေတွေအားလည်း2019ခုနှစ်ဇန်နဝါရီလမှဩဂုတ်လအထိယမန်နှစ်အလားတူကာလနဲ့နှိုင်းယှဉ်မှာက40%ထိတိုးတက်လာခဲ့လို့သိရပါတယ်။ဆက်လက်ပြီးနိုင်ငံတကာသတင်းများတင်ဆက်ပေးရမယ်။လူသက်တရက်ခန့်လွှဲပြောင်းပေးရေးအတွက်ဟောင်ကောင်နဲ့ထိုင်ဝမ်ကြားသဘောထားကွဲလွဲတဲ့သတင်းတင်ဆက်ပေးရမယ်။ဟောင်ကောင်အကျဉ်းထောင်ကနေအခုမှလွတ်လာတဲ့လူသက်တရက်ခန့်တအုပ်ကိုလွှဲပြောင်းပေးရေးနဲ့ပတ်သက်လို့ထိုင်ဝမ်နဲ့ဟောင်ကောင်အာဏာပိုင်တွေအကြောင်းပဋိပက္ခဖြစ်နေပါတယ်။ဟောင်ကောင်နိုင်ငံသားချန်ထုံခိုင်ဟာမနေ့ကထိုင်ဝမ်မှာချစ်သူမိန်းကလေးကိုတတ်ခဲ့သူလို့ဆွဆွဲခံထားရပြီးဟောင်ကောင်ကိုထွက်ပြေးလာသူဖြစ်ပါတယ်။ဒီမှုဟာဟောင်ကောင်အစိုးရကအငြင်းပွားဖွယ်ရာရာဇဝတ်သားလွှဲပြောင်းပေးရေးဥပဒေကြမ်းကိုစွတ်တိုးပြဋ္ဌာန်းခြင်းခဲ့တဲ့အကြောင်းရင်းတစ်ခုလည်းဖြစ်ခဲ့ပါတယ်။အခုတော့ဟောင်ကောင်အစိုးရကအဲဒီဥပဒေကြမ်းကိုအောက်တိုဘာလ23ရက်နေ့မှာတရားဝင်ရုပ်သိမ်းပေးလိုက်ပြီးဖြစ်ပါတယ်။ထိုင်ဝမ်ဘက်ကတော့ချန်ထုံခိုင်အမှုကိုထိုင်ဝမ်ကကင်တွယ်မှာဖြစ်ပြီးတရားခံကသူ့ဘာသာလာအဖမ်းခံတာမျိုးမဟုတ်ပဲဖမ်းဆီးတာပဲဖြစ်ရမယ်လို့သမ္မတဆိုင်ရင်ဝမ်ကိုယ်တိုင်ကပြောပါတယ်။ထိုင်ဝမ်ရဲ့အချုပ်အခြာအာဏာကိုထိခိုက်စေပြီးတရုတ်တပြည်တော်မူဝါဒအောက်ကိုထိုင်ဝမ်ကိုတွန်းပို့ရကြတယ်ဆိုပြီးထိုင်ဝမ်ဘက်ကပြောနေပါတယ်။ဒါကိုဟောင်ကောင်ဘက်ကတော့ထိုင်ဝမ်ကဒီအမှုကိုနိုင်ငံရေးအကြောင်းပြချက်တွေအတွက်ဟန်တားနေတဲ့ချန်ထိုင်ဝမ်မှာသွားအဖမ်းခံလို့ရအောင်သူ့ကိုလွှတ်ပေးတင်တယ်လို့ဆိုပါတယ်။ချန်ကိုရိုင်ကလည်းသူလာအဖမ်းခံဖို့ကန့်လန့်ထားပါတယ်။2018ခုနှစ်မတ်လမှာဟောင်ကောင်ရဲတပ်ဖွဲ့ကချန်ကိုဖမ်းဆီးနိုင်ခဲ့ပေမဲ့ရဲတွေကချန်ကိုငွေမဲခဝါချမှုအတွက်သာတပ်တွေပြနိုင်ခဲ့ပါတယ်။
ကီလိုဒေါ်လာ6200ကျော်တန်ဖိုးရှိကမ္ဘာ့ဈေးအကြီးဆုံးချောကလက်ကိုအိန္ဒိယမှာပြသတဲ့သတင်းကိုတင်ဆက်ပေးပါမယ်။ Jamaica Blue Mountain Coffee, Tahiti တစ်ခွနံပေရောင်ရှိ Belgian Chocolate ဖြူ Pimot Hazel သည်စားတဲ့ကမ္ဘာတဝန်းကအမေရိပါဝင်တာကြောင့်အခုလိုဈေးမြင့်သွားတယ်လို့ဆိုပါတယ်။တကီလိုကို UB လေးသိန်းဒေါ်လာ6221ဒေါ်လာဈေးသတ်မှတ်ထားတဲ့ကန့်သက်ထုတ်လုပ်ထားတဲ့ချောကလက်3ခုဟာဂိမ်းနစ်ကမ္ဘာစံချိန်များစာအုပ်ထဲကိုဝင်ရောက်ဖို့လမ်းပွင့်သွားခဲ့ပါတယ်။ Tiny Taflet Exotic အကောင်းစားချောကလက်ကို ICT လုပ်ငန်းစုကြီးရဲ့လုပ်ငန်းခွဲတစ်ခုဖြစ်တဲ့ Favlet Exquisite Chocolate ကဖန်တီးခဲ့တာဖြစ်ပါတယ်။အခုချောကလက်ကိုဖန်တီးဖို့အကြံပေးခဲ့သူကတော့ပြင်သစ် Michelin Star စားသောက်ဆိုင်ရဲ့စပိုမှု Philippe Conticini ပါ။အခုချောကလက်ကဖန်တီးသူပြုစုစောင့်ရှောက်သူဖြည့်ဆည်းသူဆိုတဲ့ဘဝတန်တရားရဲ့အဆင့်3ဆင့်ကိုကိုစားပြုနေရလို့ပြောကြားခဲ့ပါတယ်။ Jamaica Blue Mountain Coffee Tahiti တစ်ခွနံပဲတောင်ရှိ Belgian Chocolate ဖြူ Pimot Hazel သည်အစရှိတဲ့ကမ္ဘာတဝန်းကအမေရိပါဝင်တာကြောင့်အခုလိုဈေးမြင့်သွားခဲ့လို့ဆိုပါတယ်။2012ခုနှစ်တုန်းကဒိန်းမတ်ချောကလက်ဖန်တီးခဲ့တဲ့လက်မှုပညာရှင် French China ကမ္ဘာဈေးကြီးဆုံးချောကလက်ကိုဖန်တီးခဲ့ပါတယ်။အဲဒီချောကလက်ကိုတော့1ကီလိုကိုဒေါ်လာ250နဲ့ရောင်းချခဲ့လို့ဆိုပါတယ်။နောက်ဆုံးသတင်းတစ်ပုဒ်ကိုတင်ဆက်ပေးပါမယ်။ချန်ပီယံလိ15ရာသီဆက်ဂိုသွင်းယူနိုင်တဲ့မှတ်တမ်းကိုမက်ဆီပိုင်ဆိုင်ခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်။ဘာစီလိုနာတိုက်စစ်မှုမက်ဆီဟာဆလာဗီယာပါရက်ကိုအနိုင်ရခဲ့တဲ့ပွဲမှာသွင်းကိုတကိုသွင်းယူခဲ့ပြီးတဲ့နောက်ချန်ပီယံလိပြိုင်ပွဲမှာ15ရာသီဆက်ဂိုသွင်းနိုင်တဲ့မှတ်တမ်းကောင်းကိုပိုင်ဆိုင်ခဲ့ပါတယ်။ Slavia Prague ကို2-1နဲ့အနိုင်ရခဲ့တဲ့အုပ်စုပွဲစဉ်3မှာမက်ဆီကပွဲချိန်3မိနစ်ထဲကကွင်းလယ်လူအာတာရဲ့ဖန်တီးပေးမှုကနေအဖွင့်ကိုသွင်းယူနိုင်ခဲ့တာပါ။အဲ့ဒီကိုဟာလက်ရှိရာသီမှာဘာစီလိုနာအသင်းအတွက်မက်ဆီပထမဆုံးသွင်းယူပေးခဲ့တဲ့ချန်ပီယံလိကိုဖြစ်ပါတယ်။အသက်32နှစ်အရွယ်အာဂျင်တီးနားတိုက်စစ်မှုဟာဘာစီလိုနာအတွက်ချန်ပီယံလိပြိုင်ပွဲမှာစတင်ကစားခဲ့တဲ့2005-2006ရာသီကနေစတင်ပြီးရာသီတိုင်းမှာဂိုးသွင်းနိုင်ခဲ့တာကြောင့်15ရာသီဆက်ဂိုးသွင်းယူနိုင်တဲ့ကစားသမားအဖြစ်မှတ်တမ်းဝင်ခဲ့တာဖြစ်ပါတယ်။ဒါအပြင်မက်ဆီဟာချန်ပီယံလိပြိုင်ပွဲမှာမတူညီတဲ့ပြိုင်ဘက်အသင်း33သင်းကိုဂိုးသွင်းယူထားနိုင်တဲ့စီယိုနယ်ဒိုနဲ့ရာဦးတို့ရဲ့မှတ်တမ်းကိုလည်းလိုက်မိခဲ့ပါတယ်။မက်ဆီဟာချန်ပီယံလိပြိုင်ပွဲတစ်လျှောက်မှာသွင်းကို112ဂိုးအထိသွင်းယူက128ဂိုးသွင်းယူထားတဲ့စီယိုနယ်ဒိုရဲ့နောက်ဒုတိယသွင်းကိုအများဆုံးကစားသမားအဖြစ်ရပ်တည်နေပါတယ်။ဘာစီလိုနာအသင်းဟာလာလီဂါပြိုင်ပွဲမှာရီယက်အသင်းထက်တမှတ်အသာနဲ့အမှတ်ပေး100ကိုဦးဆောင်နေသလိုချန်ပီယံလိပြိုင်ပွဲမှာလည်းပွဲစဉ်3ပြီးဆုံးချိန်မှာဘာစီလိုနာအသင်းကရာမှတ်9မှတ်နဲ့ဇယားကိုဦးဆောင်နေပါတယ်။ 11ရုပ်တံရဲ့နေ့လည်ခင်းသတင်းများဓာတ်ရိုက်ထုတ်လွှင့်တင်ဆက်ပေးခဲ့တာပါကြည့်ရှုနားဆင်ပေးကြတဲ့အတွက်ကျေးဇူးထူးပဲတင်ရှိပါရစေမင်္ဂလာရှိတဲ့နေ့လေးဖြစ်ကြပါစေရှင်